မြောက်ကိုရီးယားနိုင်ငံရဲ့ကောင်းဆောင်ကင်ဂျုံအန်ဆိုတာကမ္ဘာပေါ်မှာမသိရတဲ့သူမရှိလောက်အောင်ကိုပဲထင်ပေါ်ကြော်ကြားလှတဲ့သူတယောက်ဖြစ်ပါလိမ့်ရှင်။ဒီလိုကမ္ဘာကသိအောင်နာမည်ကြော်ကြားပေမဲ့လေသူရဲ့အတွင်းရေးအကြောင်းတွေကတော့အတော်လေးကိုလှုပ်ဝက်သူတိတ်လွန်ပြီးတော့လူသိနေလာပါတယ်။အခုတစ်ခေါက်မှာတော့ဒီလိုလူနည်းစုပဲသိတဲ့ကင်ဂျုံအန်ရဲ့အကြောင်းတွေထဲကစိတ်ဝင်စားဖို့ရအချက်လေးတွေကိုပြောပြပေးတော့မှာမလို့ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ရှင်။မြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအန်နဲ့ပတ်သက်ပြီးတော့လူသိနေတဲ့အချက်တွေထဲကမှနံပါတ်1တစ်ချက်ကတော့ကင်ဂျုံအန်ရဲ့အရက်ဟာ9ပေ9လက်မလောက်တာရှိပါတယ်။ဒါကြောင့်သူ့ကိုအရက်ပိုမြင့်စေတယ်လို့ထင်ရအောင်လို့သူဟာအထူးပြုလုပ်ထားတဲ့ဖက်နက်တွေကိုသာစီးလေးရှိပါတယ်တဲ့ပရိသတ်တို့ရဲ့။နံပါတ်2တစ်ချက်ကတော့သူဟာ2014ခုနှစ်မတိုင်ခင်အထိအများပြည်သူရဲ့ရှေ့မှာသူရဲ့ငယ်ဘဝတုန်းကဓာတ်ပုံတွေကိုထုတ်ဖော်ပြတာချင်းမရှိခဲ့ပါဘူး။ဒါပေမဲ့2014ခုနှစ်မြောက်ကိုရီးယားတက်မတော်နေ့မှာတော့သူရဲ့ငယ်ဘဝကပုံတွေကိုအများပြည်သူကိုပြသခဲ့ပါတယ်။ဒါပေမဲ့ကံမကောင်းစွာနဲ့ပဲဘသူကမှဒီကလေးပုံတွေဟာကင်ဂျုံအန်ငငယ်ကဖြစ်တယ်ဆိုပြီးတော့အတိမပြုခဲ့ကြပါဘူး။နံပါတ်3တောင်ကိုရီးယားရဲ့မှတ်တမ်းတွေမှာဖော်ပြထားတဲ့ကင်ဂျုံအန်ရဲ့မွေးနေ့ကတော့1983ခုနှစ်ဇန်နဝါရီလ10ရက်ဖြစ်ပြီးတော့အမေရိကန်ရဲ့မှတ်တမ်းမှာတော့1984ခုနှစ်ဇန်နဝါရီလ10ရက်ဖြစ်နေခဲ့ပါတယ်။ဒါပေမဲ့ကင်ဂျုံအန်ကတော့သူ့ရဲ့မွေးနေ့အမှန်ဟာ1982ခုနှစ်ဇန်နဝါရီလ10ရက်ဖြစ်တယ်လို့ဆိုပါတယ်။အများစုကတော့ဒါဟာကင်ဂျုံအန်အနေနဲ့သူ့ကိုယ်သူအသက်ပိုကြီးပြီးတော့ပိုပြီးရင်ကျက်တဲ့ပုံစံထင်မြင်အောင်လိမ့်လည်ထားခြင်းဖြစ်တယ်လို့လည်းယုံကြည်နေကြတာဖြစ်ပါတယ်။နံပါတ်4ကင်ဂျုံအန်ဟာမြောက်ကိုရီးယားရဲ့ခေါင်းဆောင်ဖြစ်လာခဲ့ပြီးရဲ့တစ်နှစ်အကြာမှာပဲမြောက်ကိုရီးယားပြည်သူ့တပ်မတော်ကာကွယ်ရေးဦးစီးချုပ်ရဲ့အမြင့်ဆုံးရာထူးကိုတိုးမြှင့်ရရှိခဲ့တာဖြစ်ပါတယ်။နံပါတ်5တစ်ချက်ကတော့ကျွမ်းကျင်သူတွေရဲ့အဆိုအရတော့ကင်ဂျုံအန်ဟာတခြားနိုင်ငံတွေနဲ့နျူကလ িয়ার စစ်ပွဲကိုစတင်ဖို့အလိုရှိသူမဟုတ်ဘူးလို့သိရပါတယ်။နျူကလ িয়ার လက်နက်တွေကိုစမ်းသပ်နေတာဟာသူ့နိုင်ငံသားတွေကိုသူတို့အနေနဲ့ဘလောက်အင်အားကောင်းနေစရာပြသဖို့နဲ့တိုင်းပြည်လုံးကြုံရေးအတွက်သာဖြစ်တယ်လို့ဆိုထားတာဖြစ်ပါတယ်။နံပါတ်6ကင်ဂျုံအန်ဟာပြည်ရင်းကမီဒီယာတွေအကုန်လုံးကိုသူ့ရဲ့စီမံခန့်ခွဲမှုအောက်မှာပဲရှိနေစေတာဖြစ်ပါတယ်။နံပါတ်9တစ်ချက်ကတော့သူဟာတိုင်းပြည်အတွင်းအင်တာနက်အသုံးပြုခြင်းကိုလည်းအကန့်အသတ်နဲ့တိကျစွာခွင့်ပြုထားပြီးတော့လူမှုကွန်ရက်ဝက်ဘ်ဆိုက်တွေအသုံးပြုတာကိုလည်းတင်းကျပ်စွာနဲ့ထိန်းချုပ်ထားတာဖြစ်ပါတယ်။နံပါတ်10သူရဲ့အဖိုးနဲ့အဖေလိုပဲကင်ဂျုံအန်ဟာအာနာရှင်ဆန်နဲ့စီမင်းဥပဒေတွေကိုနိုင်ငံအတွက်ချမှတ်ထားပါတယ်။နောက်ပြီးတော့ရွေးကောက်ပွဲတွေဟာလည်းတရားမျှတပြီးတော့လွတ်လပ်မှုမရှိဘူးလို့သိရတာဖြစ်ပါတယ်။နံပါတ်6တစ်ချက်ကတော့ကင်ဂျုံအန်မှာမွေးချင်း4ယောက်ရှိပါတယ်။အကို2ယောက်အမ1ယောက်နဲ့နှမ1ယောက်ဖြစ်ပါတယ်။သူရဲ့မွေးချင်းတွေထဲမှာလူအများစုတည်တာကတော့သူရဲ့နှမဖြစ်တဲ့ကင်ယိုဂျုံပဲဖြစ်ပါတယ်။ဂျန်တဲ့မွေးချင်းတွေကတော့တိတ်ပြီးတော့ထင်းထင်းပေါ်ပေါ်မရှိလှပါဘူး။နောက်ဆုံးနံပါတ်10အနေနဲ့ပြောပြပေးခြင်းတဲ့တစ်ချက်ကတော့သူရဲ့အကိုအကြီးဆုံးဖြစ်တဲ့ကင်ဂျုံနန်ဟာ2018ခုနှစ်အတွင်းကမလေးရှားနိုင်ငံစီဖန်မှာလှုပ်ကြံခြင်းခံခဲ့ရတာပါ။နောက်ပိုင်းထွက်ပေါ်လာတဲ့သတင်းတွေအရဆိုရင်တော့ဒီလုံချင်မှုကိုနောက်ွယ်ကကြိုးကင်ခဲ့တဲ့သူဟာကင်ဂျုံအန်ဖြစ်တယ်လို့ဆိုထားကြရပဲဖြစ်ပါတယ်ရှင်။ရွှေခေတ်ပရိသတ်များရှင်မြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအန်နဲ့ပတ်သက်ပြီးတော့လူသိနေတဲ့အချက်တွေကိုတင်ဆက်ပေးခဲ့ရဖြစ်ပါတယ်။ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးလို့လဲရွှေခေတ်ပရိသတ်ကြီးအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။